အားလုံးပဲမင်္ဂလာပါဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့စီတူပူးကောင်လေးကောင်မလေးများအကြောင်းကိုရိုက်ကူးထားတဲ့သိပ္ပံအခြေဇာတ်လမ်းလေးပဲဖြစ်ပါတယ်ဇာတ်လမ်းလေးတွေကဇက်ကောင်တယောက်ကတော့ယူရီဖြစ်ပါတယ်သူဟာကောင်ကျော်လေးတယောက်ဖြစ်ပြီးသူ့အိမ်ကိုပြန်လာတယ်ဘိန်းကအိမ်နီးချင်းစီကိုတယ်လီသမားကဘူးတပူလာပို့တော့ဘူးထဲမှာဘာတွေပါလဲဆိုတာကိုအရန်ဆက်စုချင်နေမိတယ်အိမ်ကိုပြန်ရောက်တဲ့အခါမှာသူ့ချစ်သူဘေးနားမှာထိုင်လိုက်တယ်ချစ်သူကတော့ဘေးအိမ်ကိုကြောင်တောင်တောင်ယောက်ျားတစ်ယောက်ပြောင်းလာတဲ့အကြောင်းမိန်းကလေးတွေအများကြီးကိုထဲလဲတွဲကြောင်းပြောတယ်ဆော်ရီအများကြီးကိုချုပ်နိုင်တဲ့လူရဲစွမ်းရည်ကိုယူရီကတော့လေးစားသွားမိတယ်ယူရီကအဲ့လူရဲ့ချစ်တွေကူမကိုချစ်သူကစိုးရိမ်နေတာပါအိမ်ညမှာပဲအဲ့လူရဲ့တိုက်ခန်းထဲကနေမိန်းကလေးတွေအများကြီးရဲ့ရည်တံတွေကိုကြားရလို့ယူရီတို့အတွဲကအိယာကနိုးလာတယ်ချစ်သူကယူရီလှုပ်ရှားတွေးမတွေ့မင်းမြန်တော့မနေ့ပြန်အင်တာဗျူးတစ်ခုကိုသွားဖြစ်မယ်လို့ပြောလိုက်ရတယ်နောက်နေ့မှာချစ်သူကနိုင်ငံခြားခီးကိုသွားရရှိတဲ့အတွက်လွမ်းနေမယ်လို့ပြောပြီးမျက်ရည်တွေကျလာတာကြောင့်အဆင်ပြေသွားမှလို့ပြောပြီးယူရီကနှစ်သိမ့်ပေးရတယ်နောက်နေ့မနေ့မှာချစ်သူကယူရီကိုတေချာနှုတ်ဆက်ပြီးခရီးထွက်သွားတယ်ဘေးကန်ကယောက်ျားကတော့ကောင်းမချောချောလေးတွေနဲ့အပြင်ထွက်လာတယ်သူတို့လက်ထဲမှာလည်းထူးဆန်းတဲ့စီတုဘူးတွေကိုကင်ထားတယ်ဘူးတွေကိုမြင်တော့ယူရီကဆက်ဆွကျင်လာတယ်နီးလည်းပဲတခုခုစားဖို့ခန်းထဲကထွက်လာတဲ့အချိန်အိန္ဒိယဥရောပနယ်ဝင်မျိုးသမီးနှစ်ယောက်နဲ့ဆုံတယ်ယူရီကိုနှုတ်ဆက်ပြီးတဲ့နောက်သူတို့ကထွက်သွားတယ်ဒါအပြင်ကောင်မလေးတွေအများကြီးကအခန်းထဲကနေထွက်လာကြတယ်စော်ချောလေးတွေကိုထိန်းနိုင်တဲ့မစ္စတာတုတ်ကြီးကိုလေးစားသွားမိတယ်သူလာတယ်ဆိုရင်ကောင်မလေးတွေကလည်းအော်ဟစ်ပြီးအားပေးကြတယ်ကောင်မလေးတွေကိုအိမ်ပြန်ခိုင်းလိုက်တဲ့အခါအားလုံးကစကားနားထောင်ပြီးပြန်သွားကြတယ်ဆက်စုလိုစိတ်ကိုထိမ့်မရတော့တဲ့အတွက်ယူရီကအမိုက်ပုံးတွေကိုသွားပြီးစီတူဘူးတွေကိုရှာကြည့်တယ်စီတူဘူးတပူးမှဆိုရင်ခုနကတွေးလိုက်ရတဲ့အိန္ဒိယဥရောပနယ်ဝင်မျိုးသမီးရဲ့ပုံကိုမြင်လိုက်ရတယ်သူတွေးလိုက်တဲ့ဘူးတွေကတော့စီတူဘူးကောင်မလေးတွေပါတာပဲဖြစ်ပါတယ်အင်ကိုပြန်ရောက်တော့စီပီဖောင်ကိုရင်းနေရင်မိမလာလေးတွေအကြောင်းကိုစဉ်းစားနေမိတယ်တိမခံနိုင်တဲ့ဆုံဘိန်းကိုခုံးဝင်ကြည့်ပြီးတော့ကလပ်ပုံစံပြင်ထားတာမြင်လိုက်ရတယ်မဖောက်ရသေးတဲ့စီတူဘူးတပူးတွေးတာကြောင့်ခိုးလာလိုက်တယ်အဖုံးမှာရေးထားတဲ့အတိုင်းအညော်တိုင်းလေးလာကြည့်တဲ့အခါမှာဘူးတွေကစာကီဆိုတဲ့ကောင်မလေးဟာအသက်20ဖြစ်ပါတယ်ပါလာတဲ့ဗီဒီယိုတိတ်ခွေကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ညွှန်ကြားချက်အများကြီးကိုသိလိုက်ရတယ်နာမည်ကိုမှတ်ထားဖို့နဲ့ကောင်မလေးဖြစ်လာရင်အဲ့နာမည်ခေါ်ခိုင်းတယ်40ဒီဂရီအပူချိန်ရှိတဲ့ရေချိုးကန်ထဲမှာရေပြည့်ထည့်ပြီးအဲ့ဒီထဲကိုစီတူဘူးရေလောင်းထည့်လိုက်ပြီးတော့အချက်မရအောင်ပလတ်စတစ်ဖုံးလိုက်တယ်အဲ့နောက်မှာတော့ကောင်မလေးထွက်လာတဲ့အထိအေရှီကန်ကနေမိနစ်30ကြာစောင့်ရင်ဗီဒီယိုကိုဆက်ကြည့်တယ်ဗီဒီယိုထဲမှာတော့စီတူဘူးကောင်မလေးတွေကရန်ကိုအထိမခံနိုင်ဖြစ်ကြပြီးတခင်ကချစ်တွေမြတ်တာတွေနဲ့ဆက်ဆံပြီးအတူတူအချိန်ဖြုံးမိရပါတယ်မိနစ်30ကြာတဲ့အခါမှာခန်းထဲကမိန်းကလေးရဲ့တန်ကိုကြားလိုက်တယ်အဝတ်တောင်းလို့တာဝါကိုသွားပေးလိုက်တဲ့အခါမိန်းမလေးတယောက်ထွက်လာတယ်အဲ့ဒါကတော့စာကီပါပဲဆိုပါပေါ်မှာထိုင်ရင်းနဲ့စာကီမှာဖုန်းတစ်လုံးရှိနေတာမို့ယူကီကအံ့ဩသွားတယ်စာကီဟာစပင်အလှဖန်နီရှင်တယောက်ဖြစ်ပြီးဘောစီကိုချိန်ထားတဲ့ကစားနဲ့ပတ်သက်ပြီးစာပို့တာပါစာကီအိပ်ပျော်သွားတဲ့ချိန်ယူရီကအတူတူအိပ်ဖို့ပြင်တယ်အစ်စ်တွေကြော်တာမကြိုက်တဲ့စာကီကတော့စိတ်ဆိုးပြီးယုံလိုက်တယ်မိန်းကလေးတွေကဟင်းရွက်ကစုံမဟုတ်ဘူးလို့ပြောပြီးထွက်သွားတယ်နောက်ကနေမြန်မြန်ပြေးလိုက်ပြီးချော့ဖို့လုပ်တဲ့အခါဖုံးယုံထဲမှာပြန်တွေ့တယ်ဂျာကင်အင်ဂျီကိုချွတ်ပြီးဝယ်ပေးလိုက်ပြီးတဲ့နောက်သူတို့အတူတူပြန်ကြတယ်နောက်နေ့မနေ့မှာတော့စာကီကသူ့အတွက်မနေ့စာကိုချက်ပြုတ်ပေးတယ်ရတာမရှိပေမဲ့စိတ်ထိခိုက်သွားမှမို့ကြိတ်မိတ်ပြီးတော့စားလိုက်ရတယ်စာကီကတခြားဝစ်စားပြီးတဲ့နောက်ကျောင်းသွားဖို့ပြင်တယ်စီတိုဘူးကောင်မလေးကရန်ထူးဆန်းနေတဲ့အတွက်ပါလာတဲ့ဗီဒီယိုခွေကိုဆက်ဖွင့်ပြီးလျှို့ဝှက်ချက်တွေကိုလေ့လာကြည့်တယ်စာကီကိုပင်လယ်နီးကမြို့မှာမိဘတစ်ပါးကမွေးဖွားခဲ့တယ်တက္ကသိုလ်တက်တဲ့အခါတကယ်ချင်းတွေရတယ်အဲ့တကယ်ချင်းတွေနဲ့ပဲစပင်ဆိုင်ကိုဖွင့်ခဲ့တာပါစာကီပြန်လာတဲ့အခါမှာယူရီကဗီဒီယိုကိုချက်ချင်းပိတ်လိုက်တယ်သမုတ်တရားကိုသဘောကျမယ်လို့တွေးတဲ့အတွက်ပင်လယ်ကမ်းခြေမှာချိန်တွေ့ဖို့ပြင်လိုက်တယ်။တယောက်သားတဖြည်းဖြည်းရင်းနှီးလာပြီးတညမှာတော့စာကီကရေချိုးနေတဲ့ချိန်ယူရီကဗီဒီယိုကိုဆက်ကြည့်တယ်။ဗီဒီယိုထဲမှာတော့စာကီဟာတကယ်ချင်းတွေနဲ့အဆင်မပြေလို့စပင်းဆိုင်ကိုတယောက်တည်းဆက်လုပ်ခဲ့ကြောင်းပါလာတယ်။ဗီဒီယိုရဲ့အဆုံးမှာတော့သူဒိတ်လွန်သွားမဲ့ရက်ကိုဖော်ပြထားတယ်။ဒါကြောင့်မို့စာကီအိပ်ပျော်နေတဲ့ချိန်ခါကိုသွားလည်ကြည့်တဲ့အခါဒိတ်လွန်မဲ့ရက်ကိုမြင်လိုက်ရတယ်။နောက်ထပ်3ရက်ကြာရင်စာကီကဒိတ်လွန်မှာတော့မယ်။ယူရီကစာကီကြိုက်တဲ့လက်ပတ်လေးကိုဝယ်ပြီးတဲ့နောက်အိမ်ကိုပြန်တယ်။စာကီကသူ့ရဲ့ဗီဒီယိုကိုမြင်လိုက်ရပြီးတဲ့နောက်သူကလူသားအဆင့်ပုံမှန်သိလိုက်တယ်ဗီဒီယိုကိုကြည့်ပြီးသားသိသွားတဲ့ယူရီကနောက်ကနေလိုက်ဖို့လုပ်နေတော့ချစ်သူကအိမ်ပြန်လာတယ်စော်မွန်နေတဲ့အတွက်ချစ်သူပြန်လာမှကိုမေးရော်သွားခဲ့တာပါအခွေကိုလည်းချစ်သူမမြင်အောင်ဖွက်ထားလိုက်တယ်နှစ်ယောက်သားစကားစမိပြောပြီးတဲ့နောက်ယူရီကရေချိုးဖို့လုပ်တယ်အင်ကြီးချိုးလိုက်တဲ့အခါသူမရဲ့ခါမှလည်းပဲဒီလိုမဲ့ရက်ကပါရှိနေတယ်တကယ်တော့ယူရီကလည်းလူသားအဆင့်မဟုတ်ပဲစီတိုဘူးကောင်လေးတယောက်ဖြစ်ပါတယ်အိမ်ကနေလိန်ပြောပြီးထွက်လာပြီးတဲ့နောက်စာကီရှိနေတဲ့ခုံတန်းလေးကိုသွားတယ်ဝယ်လာခဲ့တဲ့လက်ပတ်လေးကိုပေးလိုက်ပြီးတဲ့နောက်တယောက်ကိုတယောက်ကြည့်ရင်ဒီဇက်လန်လေးကဒီမာရီမဲ့ခန်းရက်သွားပါတော့တယ်နောက်နေ့တွေမှာတင်ဆက်မဲ့ဗီဒီယိုကောင်းကောင်းလေးတွေကိုကြည့်ရှုဖို့အတွက် channel ကိုပြန်လာဖို့ဖိတ်ခေါ်လိုက်ပါတယ်